ဒီဗီဒီယိုမှာတော့ကျွန်တော်ဗီဒီယိုတစ်ခုလုပ်တော့မယ်ဆိုရင် idea တွေဘယ်လိုစဉ်းစားပြီးတော့အဆင့်ဆင့်လုပ်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်။ဒီနေ့တော့ကျွန်တော် Upright မြန်မာနဲ့ video project တွေတစ်ခုလုပ်ဖို့ရှိပါတယ်။အဲ့တော့ဒီဗီဒီယို idea ကိုကျွန်တော်ဘယ်လိုစဉ်းစားလဲဆိုတာကိုအဆင့်ချင်းပြောပြပါမယ်။နံပါတ်1အနေနဲ့တော့ကျွန်တော် sign နဲ့ပတ်သက်တဲ့အချက်တွေကို note ထုတ်ပြီးတော့စာစဉ်းစားပါတယ်။ပြောရမယ်ဆိုရင်တော့ဒီ sign ကဘာတွေရောင်းလဲ၊ဘာတွေလုပ်လဲဆိုတာပေါ့။နောက်တစ်ခုစဉ်းစားမှာနေရာပေါ်မူတည်ပြီးတော့ကျွန်တော်ဘယ်လိုဆက်ဆက်လုပ်လို့ရလဲဆိုတာကိုထပ်စဉ်းစားပါတယ်။ဥပမာပြောပြရမယ်ဆိုရင်ကျွန်တော်အခုဘန်ကောက်မှာပါ။ Upright မြန်မာကလည်းဘန်ကောက်မှာလည်းရှိတယ်၊မြန်မာပြည်မှာလည်းရှိတယ်။အဲ့တော့ကျွန်တော်နဲ့အခုကိုက်ညီတာဘန်ကောက်ဆိုင်ကပို့ပြီးတော့ကိုက်ညီတဲ့အတွက်ဘန်ကောက်ဆိုင်ကိုပို့ဦးစားပေးပြီးတော့ဒီဗီဒီယိုဖန်တီးမှာဖြစ်ပါတယ်။နောက်တစ်ခုကတော့ branding အတွက်စဉ်းစားပါတယ်။ဒီဆိုင်ကပြောပြဖို့တင့်ရလားဆိုတာမျိုးပါဒီချက်ကပုံမှန် brand တစ်ခုနဲ့လုပ်တော့မယ်ဆိုရင်လက်မကန်ခင်တည်းကစဉ်းစားရတဲ့အချက်ပါဒါမဲ့ Upright မြန်မာမှာလွန်ခဲ့တဲ့17လလောက်ကကျွန်တော်ပေါ်တာတယောက်ကိုလိုက်ဝယ်ပေးဦးတာမို့လို့ကျွန်တော်တော်တော်လေးသိပြီးသားဆိုင်ဖြစ်ပါတယ်အဲ့တော့အချက်လက်လေးတော်တော်များထုတ်ပြီးဆိုတော့ဗီဒီယိုရဲ့ script ကိုစပြီးတော့စဉ်းစားလို့ရပါပြီကျွန်တော်ဗီဒီယို script တစ်ခုတက်စဉ်းစားပြီဆိုရင်အခက်အခဲတစ်ခု patient mood နီလန် sign information အားသာချက်အားနည်းချက်ဆိုပြီးတော့စဉ်းစားပါတယ်ကျွန်တော်ဘန်ကောက်ကိုစရတော့ကဒီမှာ laptop ဝယ်ဖို့ဆိုပြီးတော့လိုက်ရှာခဲ့ပေါ့နော်အဲ့တော့ဒီကဆိုင်တော်တော်များလဲကျွန်တော်ပြောတာနားမလဲသူတို့ပြောရတာလဲကျွန်တော်နားမလဲအဲ့တော့ကျွန်တော်တော်တော်လေးဒုက္ခရောက်ခဲ့တယ်အဲ့တော့ဒါအခက်အခဲတစ်ခုအနေနဲ့ကျွန်တော်ဒီထဲမှာထည့်သုံးပါမယ်ဖြစ်ချင်းနေရာလဲရှင်းတယ်ဘန်ကောက်မှာ laptop ကောင်းကောင်းလေးဝယ်ဖို့ Upright မြန်မာကိုသွားတဲ့နေရာနေစပါမယ်ပြီးတော့ဆိုင်မှာဘာတွေရလဲဆိုတဲ့ information ကိုပြောမယ်ဒီမှာဘာတွေရောင်းလာလဲဆိုတော့ကျွန်တော်တို့မှာ Windows laptop တွေနောက် PC တွေဆင်လို့ရတယ်။ PC ကတော့အမြင်နဲ့တိုင်းပဲ။ PC ကတော့အများကြီးရှိပါတယ်။ပြီးရင်အားသာချက်ကိုလည်းပြောမယ်။အားသာချက်ကတော့ကျွန်တော်လေ့လာကြည့်ရတော့ဒီဆိုင်ကဒီမှာလဲဈေးသက်သာတယ်မှာပါတယ်။အခြားဆိုင်တွေကဈေးသက်သာတယ်ပေါ့နော်။ပြီးတော့ပစ္စည်းစုံတာလေးတခုကတော့အားသာတယ်။နောက်တစ်ခုကသူကရန်ကုန်မှာရောဘန်ကောက်မှာနှစ်ဆိုင်လုံးရှိတယ်ဖြစ်တဲ့အတွက်အသွားပြန်လုပ်နေတဲ့လူတွေရောနေရာအကူပြောင်းလုပ်နေတဲ့လူတွေရောအတွက် Warranty ဝိုင်းတစ်ခုဆိုလို့ရှိရင်နှစ်နေရာလုံးမှာဖြည့်ရှင်းလို့ရတယ်။နောက်ဆုံးတော့အားနည်းချက်တခုကိုပြောမယ်ဗျာ။အားနဲ့ကြပါလဲဆိုတော့ဒီဆိုင်ကဘန်ကောက်မြို့ရဲနဲ့တော်တော်လေးဝေးတယ်လို့ထင်ပါတယ်အဲ့တော့လာမယ်ဆိုရင်တက္ကစီတာတစ်ခါတည်းငှားပြီးလာလိုက်ပါပစ္စည်းလည်းတဲရမှာဆိုတော့တက္ကစီနဲ့သာလာလိုက်အခုပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့တော့ဆိုင်ရဲ့လိပ်စာတော့ကျွန်တော် caption ထဲမှာထည့်ပေးရပါတယ်အဲ့တော့ဒီ video ဆိုရင်လည်းအလုံးအတွက်အသုံးဝင်တဲ့ information နဲ့စုံတယ်ဒါပေမဲ့ကျွန်တော်အတွက်တော့နည်းနည်းလေးရိုးတယ်ပုံမှန် review ပုံစံဖြစ်တယ်လို့ခံစားရတယ်ပေါ့ကျွန်တော်နောက်ထပ် idea တစ်ခုထပ်စဉ်းစားဖို့ online ကနေသူများဖန်တီးထားတဲ့ video တွေ Pinterest တွေကိုတော့ကြည့်ပြီးတော့ idea တွေ share လေးရှိပါတယ်โอเคဒီတော့ကျွန်တော်ไอเดียတခုရပါပြီဒီဗီဒီယိုထဲမှာ Upright မြန်မာအကြောင်းအရယ်ပါမယ်ခုနကတော့ပြောခဲ့တဲ့အားသာချက်တွေအားနည်းချက်တွေလည်းပါမယ်ကြီးတဲ့သူတွေကလည်းစာရင်းအကြောင်းကိုသိသွားတဲ့အပြင်ဗီဒီယိုဖန်တီးမှုနဲ့ပတ်သက်တဲ့ knowledge တွေတခုလည်းကျွန်တော်ထည့်ချင်တယ်ဒါနဲ့ပဲကျွန်တော်ဗီဒီယိုတခုလုပ်တော့မယ်ဆိုရင်ไอเดียတွေဘယ်လိုစဉ်းစားပြီးတော့အဆင်ဆင့်လုပ်လဲဆိုတာပြောပြမယ်ဗီဒီယိုဖန်တီးဖို့အဆုံးဖြတ်လိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်ဗီဒီယိုတစ်ခုလုပ်တော့မယ်ဆိုရင်အိုင်ဒီယာတွေဘယ်လိုစဉ်းစားပြီးတော့အဆင့်ဆင့်လုပ်လဲဆိုတာကိုပြောပြမှာဖြစ်ပါတယ်အဲ့တော့အခုတောက်လျှောက်ကြည့်ခဲ့တဲ့ဗီဒီယိုတစ်ပုဒ်လုံးကကျွန်တော် Upright မြန်မာအတွက်ဖန်တီးခဲ့တဲ့ဗီဒီယိုတစ်ပုဒ်လုံးဖြစ်ပါတယ်ဒီဗီဒီယိုထဲမှာပဲကျွန်တော်ဆက်နောက်မှာပြောခဲ့တဲ့အချက်တွေအားလုံးလည်းဝင်အောင်လို့ပြောပြခဲ့တယ်ပြီးတော့ဒီလိုဗီဒီယိုတစ်ခုစဉ်းစားဖို့တဲ့ knowledge တွေလည်းကျွန်တော်ပြောပြခဲ့ပါတယ်အဲ့တော့ဗီဒီယိုတစ်ပုဒ်ဖန်တီးရမှာဆိုရင်ကျွန်တော်ဆက်နောက်မှာပြောခဲ့တဲ့အချက်တွေအားလုံးကိုထည့်ပြီးစဉ်းစားလို့ရပါတယ်အဆုံးထိကြည့်ပြီးတဲ့အတွက်လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်